มิงลาวาชิเซงงเคติกันในเจริญงานรอเดียวจะเอาเงินเลี้ยงกันมาทั้งในเซตุสุขยาวในเดือนกุมภาพันธ์ปีว่าเมย์ยามาดีเสียดาวอาซาเดียวมาไม่พิจารณาที่ยาสูงเงินมาด้วยที่การเนียพิจิตรมากาลาจามีมีพิจารณาทุกยาสูงเงินมาหลักเอาหนูก็กล้าไปปฏิเสธเงินมาพิจิตรบ้างไงเงินด้วยพิจิตรในเซตจบพิจิตรเนียสุขยาวเย็นเมย์ติงสีจาวาเลยเมื่อจะได้มีลามาด้วยใครเพื่อยาสูงใครก็สามยาหาหลักเอาหนูยังลงจอยกุยเปลี่ยนกุยดีกูทำไมยิ่งยาวาเลย อากูจะใจมาเจ้าเย่มาเสียงยันน้ำยาพยามาตัวตลาดเลยตอนนี้ยังอาสูงยาเดียวเดียวอุบลสมุยอาณาบ่ายมีเย่เปลี่ยนแทนตัวตรงอารุณเย่ยินสัญญาบีเอ้าชินเนลาโดเจ็บเบียดชาซาอาณาติงสิกาวสีพิบารีเดียวอินลูกชาวมูจ้าวเสียงบินเนียบายเนื้อจะชาวมังวิจิเลเลมุลงเอ็มยาพยาไปเต็งลายาบีเกี่ยนบินเนโกชีพยาวยาบารีวิจิเลเลกันเชิงเวียมาอธิการยาสุขันกาวสามยาป่าวเว ลุงเลี้ยงเอาหน้าเราหนีไปก็เปลี่ยนเลยพูดสั่งเจ้าทุกข์ใครมีมาเยี่ยมมาเสียใจยังจูบมีมีตาป่าวไปเป็นมุนีจูบมีมีตาป่าวไปเป็นมุนีเท่านั้นยังเชื่อเลยเต็มยาเดี๋ยวอาณาบ่ายมีกูยาสีบารีทุกชาวเดียวกันมีมาเสียมียาชีมีมีกูเพื่อนสี่ยันจังสูบีสิ่งของสิ่งก็เชื่อกันสิ่งก็เสียใจก็ยาสูงเงี้ยมีมาจูบสีบ่ายมีกูกางเกงในส่วนที่ใครสีบารี ฉันเป็นเนี่ยมีเอาไปมากูแกงเกตุดองวิจิเลนเลดีดีตามยาจ้าส่งเจเนตุงวิเลนไข่มีอันเนตชูฮาแล้วอุนิกแกมบริยาตุเชียบยังบีตชูมายามามาเปลี่ยนเลนเชนตันลาจาวารียาสูงลูกชาวมุตชูฮาฉันเป็นเชียบยังจ้าชิเลวิจเนวับีตุสินิโยยจัมโรยูดับลูเอสเอมีอุตาดิโมเครตมหาเมจัมโรเอ็นดีเอไมล่าเทิงโจมุดีตามยามาเซเลชินิจาวารีทุดอเอมีอาจุโกไทยเนซ์เกย์ยิมปีเนมายาสูงสมยากาและแข่งทับีและกาวโนโกและแข่งทัดีเกย์ยิมปีตุสมยาฮา แล้วก็หนูอยากช่วยเอ็มพายามีกูพมูลงจงใจเสกเอาสิ่งเนี้ยเกี่ยวลูกสาวนี่บารีเกี่ยมพี่เนี่ยมาแล้วในการเอาสูตรมีอาพยาฮะแล้วก็หนูอยากที่อามาเวลงเอ็มยาด้วยเสกเอาสิ่งก็กล้าเกวี้ยไม่พี่กล้าเกวี้ยพี่ไม่มีหน่วยเวงวันโจวบ่พี่ตามยีลาต่อจ้าทุกทุกลูกสาวมีอาหาไทยเนี่ยจะไปรีบกล้าเกวี้ยมาสิบารีทุกทุกทุกสันติมาจะอยู่ในไทยอาณาบ่ายมีอาฮะทุกลงเงินกูเสกเอาเองเสียทัดแต่บ่มีอาเจเน่แล้วก็หนูก็กล้าเกว
အမေရိကန်ပြည်ထောင်စုငြိမ်းချမ်းရေးအင်စတီကျူ USIB ကအစောပိုင်းမှာဖော်ပြခဲ့တဲ့အတိုင်းတရုတ်နိုင်ငံဟာရှမ်းပြည်နယ်မြောက်ပိုင်းကိုကဲမိုင်းလာနဲ့ဝါဒေတာရှိနေဆက်တချောင်းမှာလောက်ကင်နေတဲ့ငွေကြေးလိမ်လည်တိကိုင်းများကို2023ခုနှစ်မေလနဲ့2024ခုနှစ်ဇန်နဝါရီလများတွင်အရေးယူဆောင်ရွက်ခဲ့ပါတယ်တရုတ်တရားဥပဒေစိုးမိုးရေးဟာထိုငွေကြေးလိမ်လည်ခိုင်းများကိုပိတ်ပစ်ရန်နဲ့တရုတ်အများစုပါတဲ့ကျွန်းလုံသားများကိုလွတ်ပေးရန်အတွက်၎င်းတို့ကိုလက်ခံထားသည့်ဒေသလက်နက်ကိုင်အုပ်စုများနဲ့မြန်မာစစ်တပ်ရဲ့နေသားဆောင်တဲ့ BGF ကိုဖိအားပေးပါတယ်ထို့သောလုပ်ချိန်ဟာမြန်မာမှပြည်တွင်းပြည်ပကလမ်းကြောင်းပေါ်တိုက်ရိုက်တက်ရောက်မှုရှိပါတယ်ထို့သောလုပ်ချိန်ဟာကိုကဲမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကဆီယာနာသိမ်းမှုစံချိန်ရေးတခြားအင်အားစုများနဲ့ပူးပေါင်းပြီးငွေကြေးလိမ်လည်သည့်လုပ်ငန်းများလုပ်နေသည့်ပြိုင်ဘက်ကိုကဲ BGF ကိုမောင်းထုတ်ရန်နှင့်ထိုလုပ်ငန်းများကိုတစ်ချက်တည်းအမြင့်ပြတ်အောင်လုပ်ရန်အခွင့်အလမ်းပေးလိုက်ပါတယ်။တရုတ်၏သဘောတူညီချက်ဖြင့် MNDA ၏အောင်ပွဲဟာလာမယ့်လအနည်းငယ်အတွင်းမြန်မာ၏နေဆက်အလုံးတစ်ချောင်းရှိစစ်စခန်းများကိုညှိနှိုင်းတိုက်ခိုက်မှုအတွေ့အဖွဲ့ရာဇဝင်ကန်အဖွဲ့ဇဝင်ကံဖြစ်လာပါတယ်။ယနေ့တွင်ဆီယာနာသိမ်းမှုစံချိန်ရေးအင်အားစုများဟာနိုင်ငံတော်မှစစ်တပ်စခန်းရာပေါင်းများစွာကိုစီးနင်းတိုက်ခိုက်သိမ်းပိုက်ပြီးအနောက်ဘက်မှဘင်္ဂလားဒေ့ရှ်အိန္ဒိယတို့နှင့်အရေးပါတဲ့နေဆက်ကိတ်များအလုံးမြောက်ဖက်နှင့်အရှေ့ဘက်မှတရုတ်ထိုင်းတို့နှင့်နေဆက်ကိတ်များကိုထိန်းချုပ်ထားပါတယ်။မကြာသေးမီကာလမှာငွေလိမ်လုပ်ငန်းလုပ်ကင်သောကြောင့်ဖမ်းဆီးပြီးတရုတ်ကိုခေါ်ယူခဲ့တဲ့ကိုကန့်ဘီဂျီရဲ့ခေါင်းဆောင်များကိုစစ်ဆေးရမှရတဲ့သတင်းများကိုအခြေခံကတရုတ်သည်ကိုကန့်ငွေလိမ်လုပ်ငန်းများနဲ့ပတ်သက်သည့်မြန်မာစစ်တပ်အစိုးရအရာရှိများကိုစတင်ဆွဆွဲလာပါတယ်။ထိုလူများကိုဖမ်းဆီးရန်တရုတ်အာဏာပိုင်များကမြန်မာစစ်ကောင်စီကိုဖိအားပေးသည်ဟုသတင်းများမှဖော်ပြကြပါတယ်။ကရင်ပြည်နယ်မှာတရုတ်အာဏာပိုင်များဟာမြောက်ရီပတ်ဝန်းကျင်မှခြံဝင်းများတွင်ဖမ်းဆီးထားသည့်တရုတ်နိုင်ငံသား900ကျော်ကိုတရုတ်သို့ပြန်လည်လွှတ်အပ်ပေးရင်းနဲ့မြန်မာစစ်ကောင်စီထိုင်းအာဏာပိုင်များနဲ့အနီးကပ်လုံဆောင်တော်လဲရှမ်းပြည်နယ်မှာလုံတကဲ့သို့ဒဏ်ရာအရေးယူမှုမျိုးကိုရှောင်ရှားပြီးတရုတ်ကိုပြစ်မှတ်ထားသည့်ရာဇဝတ်လုပ်ငန်းများပါဝင်ပတ်သက်သည့်ကရင်ပြည်ကျဲသို့မဟုတ်တခြားလက်နက်ကင်ခေါင်းဆောင်များကိုဖမ်းဝရမ်းထုတ်ပြန်ခြင်းမရှိပေ။ကရင်ပြည်နယ်မှာရှုပ်ထွေးသောရာဇဝတ်ကိုင်းများ
တရုတ်နိုင်ငံမှာငွေလိမ်ချံဝင်များကိုပိတ်လိုက်ပြီးနောက်တရုတ်ဦးဆောင်တဲ့ရာဇဝတ်ကုမ္ပဏီများကရင်ပြည်နယ်မှာထူထောင်ထားတဲ့ငွေလိမ်လုပ်ငန်းဒါဇင်ပေါင်းများစွာထိုင်းနိုင်ငံမှာတိတိတသားကြီးထွားလာပါတယ်။သို့သောကိုကမ်းမငွေကြေးလိမ်လည်သည့်လုပ်ငန်းများတွင်စစ်ကောင်စီပါဝင်ပတ်သက်မှုအပေါ်တရုတ်အစိုးရဖိအားဟာကရင်လက်နက်ကိုင်အဖွဲ့အစည်းများအကြားအတိအကျဆိုရပါကအတွင်းရေးမှူးချုပ်စောချစ်သူဦးဆောင်သည့်ကရင်နေသားဆောင်တပ်မှထူးဆန်းသောပြန်လည်ချိန်ညှိမှုဖြစ်စေခဲ့ပုံရပါတယ်။သူသည်တရုတ်ငွေကြေးလိမ်လည်မှုလုပ်ငန်းအများအပြားကိုလက်ခံရမှာတိုက်ရိုက်ပါဝင်ပတ်သက်နေသည့် BGF ရဲ့အဓိကခေါင်းဆောင်၃ဦးနဲ့တဦးဖြစ်ပါတယ်။ဒီမိုကရေစီအကျိုးပြုခရင်တပ်မတော် DKPA ကိုမြန်မာစစ်တပ်ထိန်းချုပ်မှုအောက်သို့အတင်းကျပ်သွင်းနေ2010ပြည်နှစ်နောက်ပိုင်းစစ်တပ်အာဏာအောင်မှခရင် BGF ဟာ2024ခုနှစ်အစောပိုင်းမှာစစ်တပ်နဲ့အဆက်အသွယ်ဖြတ်ကျောင်းကျင်းပပါတယ်။တိုင်းပြည်ရဲ့ပြည်တွင်းပြည်ပခါမှာဈာနေမည်ဟုကြေညာပြီး၎င်း၏ BGF ကိုခရင်အမျိုးသားတပ်မတော် KNA အဖြစ်အမည်ပြောင်းလိုက်ပါတယ်။မည်သို့ဆိုစေစောချစ်သူရဲ့ BGF KNA ဟာစစ်ကောင်စီနဲ့ပတ်သက်မှုအစဉ်တစ်ခုအထိထိမ့်သိမ်းထားကြောင်းမက်လာနောင်ပိုင်းကထိုင်းမှနေဆက်ပြတ်ကျော်အကူအညီပေးသောအခါထိုအဖွဲ့ကဦးဆောင်သည့်အခမ်းအနားပါဝင်နေခြင်းကပြသနေပါသည်စစ်တပ်ရဲ့အင်အားကြီးနေလာတဲ့အနေအထားကလည်းကရင်အမျိုးသားစည်းရုံး KNU ရဲ့လက်နက်ကိုင်အဖွဲ့အစည်းဖြစ်သည့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA အနေဖြင့်မြောက်ရီမျိုးကိုလွတ်မြောက်စေရန်ထိုမျိုးရှိစစ်တပ်ကိုအေဗီလာကျမ်းပိုင်းမှတိုက်ခိုက်ရန်အခွင့်အလမ်းရစေပါသည်အေဗီလာနဲ့ရောက်တော့က KNLA ဟာမြောက်ရီရှိစစ်တပ်ရဲ့အဓိကစခန်းကိုသိမ်းပိုက်လိုက်ပြီးကိုပိုင်အုပ်ချုပ်ရေးနဲ့နေဆက်စီမံခန့်ခွဲရေးကိုထူထောင်ရန်အစီအစဉ်များကျင်းပပါတယ်။ KNLA ဟာထိုပြည်ပခါမှာတိုက်ရိုက်ပါဝင်ခြင်းမရှိတော့လဲ BG ရဲ့သဘောတူညီချက်အရစစ်တပ်ကိုပေးရမယ့်အရေးပါတဲ့တည်ယူထောက်ပံ့ရေးနဲ့နည်းဗျူဟာအထောက်အကူပေးရေးလှုံ့ဆော်ရန်ပြက်ကွက်တော့ကြောင့်စစ်တပ်အနေနဲ့၎င်းတို့လုံထုံးလုံနည်းဖြစ်တဲ့ဘုံကျဲခြင်းနဲ့တံပြန်ထိုးစစ်ဆင်ရေးလုံနိုင်စွမ်းကိုအကန့်အသတ်ဖြစ်စေပါတယ်။ KNLA ဟာတီရင်းနေရဲ့စုံခွာများကိုလက်ခံထားခြင်း KNLA ကဖမ်းမိထားတဲ့စစ်တုံးဘက်များကိုထိန်းချုပ်ပြီး BGF တို့ခြံဝင်းများအတွင်းကိုလွှဲပြောင်းပေးခြင်းတို့ဖြင့် KNLA ကိုအတိုင်းအတာတစ်ခုအထိကူညီပါတယ်။သို့သောစောချစ်သူဟာသူ၏ရာဇဝတ်အင်ပါယာကိုအင်အားတောင့်တင်းစေရနဲ့လုံခြုံရေးဆက်သွယ်ရေးနဲ့လျှက်စစ်တပ်အားစသည့်ဝန်ဆောင်မှုများရရှိရေးကိုသာအာရုံစိုက်ပါတယ်။တရုတ်နဲ့ထိုင်းတရားဥပဒေစိုးမိုးရေးအာဏာပိုင်များဟာရာဇဝတ်မှုလုပ်ငန်းများပါဝင်နေတဲ့သူနဲ့ BGF ခေါင်းဆောင်တို့ကိုတက်တက်ကြွကြွဆန့်ကျင်လှုပ်ရှားခြင်းမရှိသလိုစစ်ကောင်စီဟာထိုဒေသမှမောင်းထုတ်ခံရသောကြောင့်တရုတ်ကဖိအားပေးလျင်ပင်ထိထိရောက်ရောက်လုံနိုင်စွမ်းမရှိတော့ပေ။ကရင်ပြည်နယ်မှာငွေကြေးနေနေတဲ့လူမှုကွန်ရက်ဟာတရုတ်နယ်စပ်မှာရှိသောကွန်ရက်ထက်ပိုမိုရှုပ်ထွေးသောအကျိုးစီးပွားပရိပက္ခများကိုပြသနေပါသည်။တရုတ်နယ်စပ်မှာငွေကြေးနေနေတဲ့လုပ်ငန်းများအလုံးကိုတရုတ်ဩဇာတက်ရောက်မှုအကြီးကျယ်ခံရတဲ့ဒေသခံတရုတ်စကားပြောလက်နက်ကိုင်အုပ်စုများကလုံခြုံခြင်းဖြစ်ပါသည်။ကရင်ပြည်နယ်မှာပိုမိုကျေပြန့်သောပြည်တွင်းနှင့်နိုင်ငံတကာမှပတ်သက်သူအများအပြားဟာတရားဥပဒေစိုးမိုးရေးအရေးယူဆောင်ရွက်မှုများကိုပိုမိုခက်ခဲစေပါသည်။ထို့ကြောင့်တရုတ်လိမ်လည်မှုကွန်ရက်လုံခြုံသူများနှင့်ဒေသခံလက်ခံထားသူများဟာလုပ်ငန်းတိုးချဲ့ရေးဆက်လက်လုပ်ကိုင်ရန်ပိုမိုလွတ်လပ်ကြပါသည်။ပါဝင်ပတ်သက်သူများကိုအမည်ဖော်ထုတ်ခြင်းရာဇဝတ်လုပ်ငန်းများအတွက်နေရာနှင့်လုံခြုံရေးပေးရမှာပါဝင်သည့်သို့မဟုတ်အပြည့်အဝကျန်ရပါဖြစ်သည့်အဓိကကရင်ဘက်မှအောက်ပါလူပုဂ္ဂိုလ်အဖွဲ့အစည်းများပါဝင်ပါသည်။ KNA BG ရဲ့အဓိကလူပုဂ္ဂိုလ်တော်ဦးဘုံမူကြီးစောချစ်သူဒုဗိုလ်မှူးကြီးမုတ်တုံနှင့်ဘုံမူတင်ဝင်းစောချစ်သူရဲ့ဒဏ်ရာလက်ထဘုံမူတင်ဝင်းဟာလျှက်စစ်တအားနဲ့ထိုင်းနိုင်ငံမှာအင်တာနက်ဝန်ဆောင်မှုစီစဉ်ပေးခြင်းအပါအဝင်တရုတ်ရာဇဝတ်အုပ်စုများကိုကူညီထောက်ပံ့ရမှာတာဝန်ရှိသူဖြစ်ပါသည်။စောချစ်သူနဲ့တင်ဝင်းတို့ဟာရွှေကုတ်ကိုကျင်းရှင်ဟန်ရှန်နဲ့အခုမရှိတော့တဲ့ကိုကန့် BG ရဲ့ဖူလီလိုက်ကစီမံနဲ့ဒုံဖန်ဝေအပါဝေမြောက်ရီအနီးကငွေကြေးလိမ်လည်တဲ့ခြံဝင်းများကိုလက်ခံထားရှိထောက်ပံ့ပြီးအကျိုးမြတ်ခံစားနေပါတယ်။၎င်းတို့ထိန်းချုပ်မှုအောက်မှာနောက်ထပ်လုပ်ငန်းတစ်ခုမှာအမည်ဆိုးကြော်ကြားပြီးအမေရိကန်များကိုအဓိကပြစ်မှတ်ထားရမှာပါဝင်ပတ်သက်နေတဲ့ KK Bus စီမံကိန်းဖြစ်ပါတယ်။တင်ဝင်းဟာရောဂျာခင်နဲ့အတူဟွမ်ယာစီမံကိန်းမှာလည်းပါဝင်ပတ်သက်နေပါတယ်။တို့ချံဝင်းများဟာလူခွင့်ရေးချိုးဖောက်မှုအပြင်းထန်ဆုံးဖြစ်နေသည့်အမည်ဆိုးအကျော်ကြားဆုံးချံဝင်းများအနက်တစ်ချို့ဖြစ်ကြောင်းလည်းသိရှိရပါသည်။